lu nya sin nai twei ja de twei mya chan shi ni de de bwa ya pai sa ta chei ma nga ya tet ha 35 naw 45 ni ni nya ne chao nya nga thai sin sa lam mi nya ye ao ma nga lu sa twei ja de ma net twei ne khwe chit de nya ni phit ne pyet twei ma tin ji be mae tait chit khe chin twei na ta cha ma tou ne mat nyan twei ne ta cha ma shi de chao ya twei ta cha ma phit de pyatana twei khaung ne ma pyet ne ni le ma do ma me de sait ma min lo shi ni se ba chang che khaung law thot dan cha mi dai ma nga lu yan phit khe da nga lu pyan chit khe da စိတ်လုံရှားခဲ့ဘူးလားတွေအကုန်အမင်းသွားပြီလားမူလာတန်အလေတန်နဲ့အထက်တန်ဘဝတွေအခုချိန်မှာပြန်တွေ့ရင်ရင်တွေခုံငါလွန်စွန့်နေရင်ထိုင်ကရေးရတဲ့တချင်ဘဝရထသွားနေလဲတငယ်ချင်းတွေကအဆင်မြင်ဒီဘဝကူငွေကြေးများနဲ့လောက်ကရှိလာမဲ့ဟိုစိခလေးဘွားလောက်ပျော့ကြရွေးလည်းမကောင်းတော့တာအမှန်ပဲစပိန်တွေစီးခဲ့ကြတယ်တို့လမ်းတွေရှောက်ခဲ့ကြတယ်စကြနောက်ကြစိတ်ဆိုးကြရင်စာတွေချက်ခဲ့ကြတယ်စိတ်ကောက်ကြတာရှိတယ်ပြန်ချော့ခဲ့ကြဘူးလေအိမ်မှာနေနေရင်းနဲ့ပဲတယ်လီဖုန်းတွေပျော့ခဲ့ကြတယ်ခါလေးမှာအပေါင်းသိနေကြပြစာအုပ်တွေလုတ်တယ်ရင်းတွေပါတွေမောရင်းနဲ့ရည်စားလေးတွေထားတယ်အဆောင်မမီတွေထုံးတဲ့အချိန်ကတည်းကတီးခဲ့ကြတယ်တကူရဲ့အသက်ကွယ်တဲ့သချင်းတွေဒီဇင်ဘာရဲ့နှင်းတွေပြန်မြင်ရောင်ရှင်းတဲ့ငါအိယာထက်မှလူသိမ့်နေကောင်းကလေးနဲ့ကောင်းမလေးကနေအမျိုးသားနဲ့အမျိုးသမီးအဖိုးကြီးနဲ့အဖွားကြီးဖြစ်တဲ့အချိန်တွေအထီးဘဝဆိုတဲ့ဖက်နှက်ကြီးကိုငါတို့တွေစီသွားရမှာပါပဲကဲထားလိုက်ပါတော့တနေ့နေ့မှာတော့ကွာပြန်ဆုံမှာပေါ့ချစ်တဲ့တငယ်ချင်းများနောက်ပြီးရင်ခွဲခွာသွားဒါလူဘဝဆိုတာတွေငါ့အတွက်သင်ခန်းစာကဘာဟာနေမင်းကြီးကိုတပတ်ပြီးတပတ်လဲပတ်နေရငါရင်ထဲမှာသတိတရအမှတ်တရရှိခဲ့ရနေရမြပြန်လည်နားလည်မှုနဲ့ရှင်မအပြောင်းလေးတွေခံစားမနဲ့ပြန်ကြောက်စဉ်းစားခြင်းမနေ့ကဆိုတာကိုတန်တာငါတို့တွေတယောက်ကိုလေးတနည်းအားဖြင့်ဝေးကွာအချို့တွေကပူပြင်းပြီးတချို့တွေကအေးမြတဲ့ဒေသငါလည်းနေရာတက်မှာစနစ်တကျနောက်ဆုံးနှုတ်ဆက်ကြတဲ့အခါဆရာတွေကိုကတော့ကြတယ်အချင်းချင်းပွေဖက်ကြတယ်အချို့ချို့တွေကဟဲ့အောင်မင်းကငါ့ရဲ့အကောင်းဆုံးတငယ်ချင်းပါပဲမျက်ရည်တွေပါဝဲလို့စုံနေနေကြစုံနေနေကြကဲဒါတွေထားပါကွာငါတို့ဘဝတွေမှာတကယ်ရှိခဲ့သောအချစ်ဆုံးတငယ်ချင်းများ